ကလေးငယ်တွေဟာရုပ်ရှင်စကားတွေကစူပါဟီးရိုးတွေကိုလေးစားအားကြတဲ့စိတ်အခြေခံလေးတွေရှိနေတတ်ပါတယ်။ဘိုလီးဗီးယားနိုင်ငံကကလေးသုံးဟာစပိုက်ဒါမန်ကိုအားကြလို့ကိုယ်တိုင်အစိတ်ပြင်းလာတဲ့ပင်ဂူနဲ့အကိုက်ကိုခံပြီးပင်ဂူလူသားဖြစ်ဖို့အတွက်ကြိုးပမ်းခဲ့တယ်ဆိုတဲ့သတင်းဟာဟိုလီးတကျော်ဖြစ်ခဲ့ကြပါတယ်။သူတို့ဟာညီကိုတော်ဆက်ကြပြီးရှင်းနေကနေစနစ်နေအရွယ်ရှိတဲ့
ตงซโลเซยงโกเยบอปูซองเกยาบาเรยุชินซากาเรกะอไตซูเปอร์ฮีโร่ผิดละเมซอเรยุมาตันเตยาผิดมูฮาม้ายวินเกบีเซยุมาตูรุตงซโลเปียนแทนเนปิงโกเซยจองพยาจินเปียนแทนเนจอตานาจินจินชวยดออาถั่วจินเนคะนาโกตงกาจินนี่ผิดกาเวทนาโกเปียนเปียนแทนแทนคันซาเกยจายาบาเร ကံကောင်းထောက်မှာစွာနဲ့ငားရဲ့အကြံမှာတော့ညီကိုတုံးဟာဝေဒနာကနေတက်တာတွားခဲ့ကြပါရယ်။တာဝန်ရှိသူတွေကတော့မိဘတွေကိုပြင်းပြင်းထန်ထန်သတိပေးခဲ့ပြီးမိမိရဲ့ကလေးတွေကိုဂရုစိုက်ဖို့မှာကြားခဲ့ပါရယ်။ဒီဖြစ်ဟာကမ္ဘာနှံမှာရှိနေကြတဲ့ငယ်ရွယ်တဲ့ကလေးငယ်တွေအတွက်နမူနာတစ်ခုဖြစ်ခဲ့တာတဘာဝလွန်ပြီးစိတ်ကူးရင်ဆန်တဲ့ရုပ်ရှင်စကားတွေတဲကအတိုင်းပြင်မာတကယ်မဖြစ်